မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဒီ YouTube အသုံးပြုတဲ့လူတွေအတွက်အိမ်မှာနေရင်းနဲ့ကျွန်တော်တို့ဖုန်းတစ်လုံးလေးရှိုံနဲ့เนาะဖုန်းတစ်လုံးရှိုံနဲ့တရက်ကိုအချိန်9မိနစ်ခန့်ပေးုံနဲ့เนาะပတ်စံရမယ်အကြောင်းအရာကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်เนาะအဲ့ဒီ software လေးကတော့ဘာလဲဆိုတော့ဒီ software လေးဖြစ်ပါတယ်เนาะကျွန်တော်တို့ဒီ software လေးဖြစ်ပါတယ်ဒီ software လေးကိုကျွန်တော်တို့ဘယ်မှာရနိုင်လဲဆို Play Store မှာအလွယ်တကူရနိုင်ပါတယ်เนาะ Play Store မှာကျွန်တော်တို့ bing bit cash cat big cat ဆိုပြီးတော့ရှာလိုက်ပါเนาะbig cat ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ make money ဆိုပြီးတော့ဒီကောင်လေးရှိတယ်เนาะmake money လို့ရှာလိုက်ပါဒါဆိုလို့ရှိရင်ပိုအဆင်ပြေတယ်เนาะ make money လို့ရှာလိုက်ပါဒီကောင်လေးကိုကျွန်တော်တို့ install လုပ်လိုက်အောင်ပါပဲ install လုပ်တာလည်း2စက္ကန့်လောက်ပဲကြာတယ်အကယ်၍เนาะ make money online ဒီမှာ money making app ဆိုပြီးတော့ရှာရင်လည်းရတယ်အပေါ်ဆုံးကနေကြာလိုက်မယ်ပတ်စံရှာတော့ app များဆိုပြီးတော့เนาะဒီ software လေးကို install လုပ်လိုက်ပါ install လုပ်လိုက်ရင်ဒီမှာရလာပြီเนาะဒါကျွန်တော်မနေ့ကညဒါ10နာရီလောက်ကမှ install လုပ်လိုက်တာလက်တွေ့စမ်းသုံးကြည့်ပြီးပေါ့เนาะအဲ့လိုဆိုလို့ရှိရင်ဒီ software လေးကိုဖွင့်လိုက်မယ်เนาะ account လည်းလုပ်เสียမလို့တကယ်ပတ်စံထုတ်ဖို့ဆိုမှ account လုပ်လို့လည်းရတယ်ဟုတ်ပြီအဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်ကနေပြီးတော့ဒီမှာဒီ software ကို install လုပ်လို့ရှိရင်တန်းကွိုင်ရတယ်เนาะပတ်စံရတာဘယ်လိုရလဲဆိုရင်ကျွန်တော်တို့ဒီမှာပေးပေါင်နဲ့ထုတ်လို့ရတယ်ပြီးလို့ရှိရင် Google Play Card နဲ့အသုံးပြုလို့ရတယ် Amazon Gift Card သုံးလို့ရတယ်ဒီမှာသုံးလို့ရတဲ့နည်းတွေပေါ့เนาะကျွန်တော်တို့မြန်မာနိုင်ငံအတွက်နဲ့ဆိုရင်တော့ပေးပေါင်ကအသုံးဝင်ပါဘူးပေးပေါင်ကကျွန်တော်တို့မြန်မာနိုင်ငံမှာတရားဝင်ထုတ်လို့မရသေးပါဘူးဒါကြောင့်မို့လို့ကျွန်တော်တို့မြန်မာနိုင်ငံတွေနဲ့ရနိုင်တာဆိုလို့ဒီ Google Play Card ပဲရှိပါတယ် Google Play Card ကိုသုံးပြီးတော့ကျွန်တော်တို့ game တွေအတွက် gen တွေဝယ်လို့ရတယ် point တွေဝယ်လို့ရတယ်ကျွန်တော်ဒီစာသမားတွေပေါ့နော်တိုးတက်ကြောင်းလုံးမဲ့လူတွေအတွက်ဆိုလို့ရှိရင်เนาะ Google Play Card ကိုသုံးပြီးတော့ကျွန်တော်တို့ဒီ software တွေရဲ့ဟို package တွေကိုကျွန်တော်တို့ဝယ်လို့ရတယ်ဥပမာအင်္ဂလိပ်စာလေ့လာတဲ့ software တစ်လကို$10ပေးရမယ်ဆိုရင်ကျွန်တော်တို့တကယ်ပတ်စံမသုံးမဲနဲ့ဒီ Google Play Card နဲ့သုံးလိုက်လို့ရတယ်ဒီမှာ Google Play Card $15တန်းကတ်ရှိတယ်$35တန်းကတ်ရှိတယ်$15ဆိုရင်2500 coin ဆိုရင်$15ရပြီဒါ$15နဲ့လဲလိုက်လို့ရပြီเนาะဒါဆိုရင်ကျွန်တော်မှဒီမှာကြည့်လိုက်ပါမနေ့ကည10နာရီမှ install လုပ်တာကျွန်တော် coin 102 coin ရသွားပြီเนาะအဲ့လိုဆိုတော့သူကောင်ကကျွန်တော်တို့ဝင်ရှင်း10 coin ရမယ်ဝင်ရှင်းဆွဲ coin ဒါနေ့တိုင်းရမယ်ပေါ့နော် every 24 hour မှာ10 coin ရမယ်ဒါ102 coin ကျွန်တော်ဘယ်လိုရလဲဆိုတော့မနေ့က10 coin ဝင်ရှင်းရတယ်ပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့ဒီမှာဘာရှိလဲဆိုပြီးတော့ secret cache ဆိုတာရှိတယ်အဲ့ဒီကောင်ကဒီ3နာရီပြည့်တိုင်းတစ်ခါဒီမှာပေါ်တယ်เนาะ3နာရီပြည့်တိုင်းတစ်ခါပေါ်တယ်သူက3ကတ်မှာ2ကတ်ကတော့အများနဲ့ပေါက်တယ်တစ်ကတ်ကတော့ thank you ကတ်ပေါ့เนาะအဲ့ဒါမှမနေ့ကကျွန်တော် install လုပ်လို့ရှင်10ရတယ်ပြီးတော့ဒီ2ကတ်ကနေပြီးတော့ကျွန်တော်80နဲ့2 coin ရတယ်အားလုံးပေါင်း62 coin ဖြစ်သွားတယ်ဒီနေ့မနေ့ဒါအခုဝင်လိုက်တော့10 coin ရတယ်102 coin ဖြစ်သွားတယ်ပေါ့ဒါဆိုရင်ပုံမှန်ကျွန်တော်တို့တရက်ကို coin 100လောက်တော့အများနဲ့ရနေမှာပေါ့เนาะတရက်ကို coin 100အမြဲတမ်းရမယ်10ရက်ဆိုရင် coin 1000 25ရက်ဆိုလို့ရှိရင် coin 2500ရသွားပြီဟောဒီမှာ coin 2500ဆိုရင်ကျွန်တော်တို့$15ရပါပြီ Google Play Card သုံးလို့ရပြီဒါ25ရက်ဆို$15ရသွားပြီဒါကကျွန်တော်တို့ပုံမှန်ပေါ့လေးပဲဒါဒီတိုင်းလေးပဲကျွန်တော်တို့သုံးတာမို့လို့เนาะအချိန်3မိနစ်5မိနစ်လောက်ပဲပေးတာဘာမှမလုပ်တာမို့လို့ဒါထက်ပိုမြန်ရရှင်နေဆိုလို့ရှိရင်လည်းကျွန်တော်တို့လုပ်လို့ရတယ်ဒီမှာကြည့်ပါကျွန်တော်တို့ Facebook မှာ share မယ်ဆိုလို့ရှိရင်30 coin ရမယ်เนาะဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကနေပြီးတော့နောက်တစ်ခုဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ gain ဆော့တာရှိတယ်เนาะ gain ဆော့တာရှိတယ်ဒီမှာgain ဆော့တဲ့ plan ရှိတယ် video ကြည့်တဲ့ plan ရှိတယ်အဲ့လိုဆိုလို့ရှိရင်လည်း video အတိုလေးတွေပေါ့နော်10မိနစ်လောက် video လေးတွေရှိတယ်เนาะစက္ကန့်30 video ကြော်ညာ video လေးတွေရှိတယ်အဲ့ဒါကိုကြည့်ပြီးတော့လည်းပြန်ရှာလို့ရတယ်ကျွန်တော်တို့ဒီမှာ gain ဆော့ပြီးတော့လည်း gain ဆော့ပြီးတော့လည်းကျွန်တော်တို့ဒီမှာရှာလို့ရတယ်ဒါနီးပေါ့နော်ဘာမှလုပ်စရာမလိုပဲဆောနာကျွန်တော်ပြောသလိုနေ့တိုင်းစိုင်းနေ့တိုင်းဒီဟာလေးကိုဖွင့်ပြီးတော့ဒီကတ်ကိုလှန်ယုံနဲ့ရတာတော့တရက်ကို coin 100လောက်ရနိုင်တယ်ကဲဟုတ်ပါပြီအားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်